အဲကိုရိုနာဗိုင်းရပ်စ်ကလိုပဲညီမလေးရဲ့အမားတို့တွေကသိရမလားယောဂါကိုကြောက်နေလို့တော့မရှာဘူးကိုရှာမကိုစားရတဲ့ဘဝတွေဆိုတဲ့ခါကျတော့ဘာဖြစ်ဖြစ်တော့သွားနေရမှာလှုပ်ရှားနေရမှာရုန်းကန်နေရမှာပဲလေတမင်တလောက်ကအရေးကြီးတာဟုတ်အဲ့တော့တထေးလည်းမဟုတ်အဲ့တော့ကိုကိုတိုင်းကစနေစီစုပြီးတော့ညင်းနေမယ်ဆိုရင်ကိုထက်နှိမ့်နေစင်းရသားတွေပြန်နှိမ့်ကြရစင်းသားတွေပြန်ကြည့်ရခါမှာတနေ့လုံးတနေ့စားရဆိုသူတို့ဆိုရင်ကိုရိုနာဗိုင်းရပ်စ်ဆိုတာဘာမှန်းအောင်သိချင်မှသိလိုက်မယ်ဘူးသူတို့ကနဲတဲ့လူတွေဆိုလို့ရှိရင်ပေါ့နော်ဒါအာဖြစ်ခါမှာဖြစ်ပဲပေါ့အဓိကအလုံးပြောချင်တာကိုကိုကျမအောင်နေပါဟိုစင်းရရချမ်းသာတာအစာဟာရရှိအောင်စားပါအဲ့ကြမှာဗိုင်းရပ်စ်ဆိုတာမဝင်နိုင်ဘူးလေဘာပြောယောဂါဆိုတာဝင်မှုစောင့်နေရကိုကကိုခံအားနေသွားပြီကြာသွားပြီဆိုတာနဲ့ယောဂါကတော့ဝင်မှာပဲအဲ့တော့သူတို့တွေကိုအလုံးပြောချင်တာဟိုဟိုကိုကိုကြမ်းမအောင်နေပါပေါ့နော်အဓိကတော့ကြမ်းမအောင်နေပါလို့မှာကျမရဲ့သူတို့ဆန်နေစီစုပါလို့မှာလဲသူတို့မစုနိုင်သူတို့ဝမ်းနေမှာလဲအဲ့ဒီခါကျတော့ချမ်းသာလူရတော့စုနိုင်တာပေါ့နော်မရှိတဲ့လူတွေကျတော့သူတို့မှတနေ့လုံးတနေ့စားဆိုဘယ်လိုမှရုန်းကန်နေရဆိုဒါမျိုးတွေကသူတို့မှအာစိတ်ကူးရှင်လို့တော့မရဘူးလေအဲ့ဒီခါကျတော့သူတို့ကြမ်းမအောင်နေပါအစာဟာရရှိအောင်နေပါယောဂမဖြစ်အောင်အကောင်းဆုံးနေထိုင်ပါလို့ပဲမှာကျမရဲ့ပြောချင်ပါတယ်ဟုတ်အော်မရှိရလူတက်ကတော့လေသူများဆန်ဆဲဝင်ကိုကတော့တပြီလောက်တော့ဝင်နိုင်အောင်စူးစမ်းရမှာစူးစမ်းခါရမှာပေါ့လေ။ဘာလို့ဆိုတော့သူများမရှိရရှိရလူတွေကထမင်းချက်စားတဲ့အချိန်မှာတကယ်တကယ်ဖြစ်လာပြီဆိုတော့ဟိုမရှိရလူတွေကတော့ဆံပြုတ်ပြောက်တော့ဖို့အတွက်တော့နည်းနည်းတော့ဝယ်ထားရမှာပေါ့လေ။ဒါတော့နည်းနည်းတော့စောင့်ထားရမှာပေါ့။ဘာလို့ဆိုလုံးလုံးမစောင့်ထားရနဲ့တော့မပြောဘူးပေါ့။ဒါပေမဲ့ဆန်ချန်လေးတပြီနှစ်ပြီလောက်တော့စောင့်ထားရမှာပေါ့။သူများတွေဟိုပတ်စံမှုချက်စားနေတဲ့အချိန်မှာကိုရီးယားဆံပြုတ်လေးတော့တောက်ပြီးတော့နေရမှာပေါ့။ရေနဲ့မျောချပြီးတော့အဲ့လိုပဲနေရမှာပေါ့။ကိုရီးလည်းရေရှည်ဆိုတော့ဒီလိုပဲသွားရမှာပဲ။အမတို့ကပုံမှန် income money ရှိရလူတွေမဟုတ်တဲ့ခါကျတော့ဒီလိုပဲအလုပ်လုပ်ရမှာပဲဘောနော်အလုပ်ပဲသွားရမှာပေါ့ဟုတ်ဒါတော့ကောင်းပါတယ်အမကတော့ကောင်းတယ်လို့ထင်တယ်ဘာကြောင့်ဆိုတော့ဒါကသူတို့ဟိုကဘာနဲ့ချီပြီးဖြစ်နေတဲ့အတွက်အစိုးရကဒီပေါ်မှာစိတ်ပူတာပေါ့နော်စိတ်ပူတဲ့ခါကျတော့အမတို့နိုင်ငံကကတိတ်ပြီးတော့မဖွံ့ဖြိုးမတိုးတက်ဘူးပေါ့နော်အဲ့လိုမျိုးနည်းပညာပိုင်းနေဆိုလည်းသူများနိုင်ငံကြီးလောက်မဖွံ့ဖြိုးမတိုးတက်တော့ဒီဟာကိုတိတ်မတားဆီးနိုင်ဘူးတားဆီးနိုင်တဲ့ခါကျတော့ဒါတက်နိုင်တဲ့ဘက်ကဒီဟာတားဆီးပိတ်ပင်လိုက်တာပေါ့နော်ဒီဟိုတကြံပွဲစွာလဲအများနဲ့လုံနေရပဲဒီနှစ်ကြမှာပဲဒါဆိုရတော့မြတ်မြတ်တတာပေါ့နော်ဒါကတော့ပြည်သူတွေပေါ်မှာတို့ရတာဝန်ကြီးခြင်းတဲ့ပုံစံမျိုးနဲ့ဒါလေးကတော့လူမျိုးရှိရဲစွာလေးကိုဒါတို့ရတယ်တို့တက်နိုင်တဲ့ဘက်လေးရပေါ့နော်ဒါလိုက်ပြီးတော့တက်နိုင်မြပွဲတွေမလို့ဘူးလူစီကားတဲ့ရက်တွေမသွားဘူးအဲ့လိုမျိုးတော့ဖိတ်တာလို့မှထင်ပါတယ်အဲ့အတွက်တော့လည်းဘာမှသူတွေတော့မခံစားရပါဘူးဘာလို့ဆိုတကြံပြီးလည်းဘာပွဲမှလည်းတိတ်မရှိရခါကြတော့ဟိုအရှိမအများကြီးတခြားအဆိုးတော့လည်းခြားပွဲလည်းရှိသေးရပဲလေတကြံပွဲမရှိမှပွဲအသေးလေးလည်းရှိလာအောင်ပါပဲဆိုတဲ့ခါကြတော့အဲ့ပုံမှာတော့မှဘာမှသူတွေမပြောချင်ပါဘူးဒါအနေနဲ့ရှိလို့သတိပေးတာမြတ်တာလို့ပဲအမကတော့ထင်ပါတယ်ဟုတ်